나를 희망 하듯이 whisper good morning. 哎，快点！哎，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 
စိမ့်ပေါ်မူတည်ပြီးတော့မလိုက်ခဲ့ဘူးလူချက်တင်နေပေါ့ကျန်ခဲ့တဲ့လူရောဘာပြောကြလဲချန်ခဲ့တဲ့လူတွေကိုတော့အားနာပါတယ်ကြော်ကြရန်ကောင်းတယ်သူတို့ကိုကြီးချန်ဒီနေ့ကတော့ share ပဲဆရာကြီးစီးရတာ feeling ကလုံးဝပေါင်းနေတောက်ပြီ AC တွေပဲ share ဒီနေ့ကတော့မလိုက်ခဲ့တဲ့လူတွေကတော့နော်ရှုံးပါရောရှုံးပါရောဒီနေ့ကဲဒီဘက်ကမင်းသားကြီးရောအဲပြောမဆိုရင်ညီမနိုင်ငံရောက်နေတော့မခံစားရအောင်နော်အဲကျေးဇူးမကြိုက်ပါဘူးမကြိုက်ပါဘူးဒီနေရတဲ့နေရတဲ့အနေထားလေးဒီနေရတဲ့အနေထားကခုမှ highway ကိုစပြန်နေတဲ့အနေထားပေါ့နော်ဒီတော့ကျမိုင်းပိတ်တော့ခဏနားတာဟာဟာအဲ့ဒါပေါ့ဆို highway train လေးပေါ့